ပရိသတ်များကိုနိုင်ငံတကာအားစားသတင်းအတိုထွားရေးနေနဲ့ဆက်လက်ပြီးတင်ဆက်ပေးကြပါမယ်။ဒါကတော့ပါရာဂွေးအသင်းရဲ့နောက်ခံလူဖြစ်တဲ့ Gusta Vogomas ကို AC Milan အသင်းကခေါ်ယူရဆိုတဲ့သတင်းကြားရပါ။အာဂျင်တီးနားကလပ်ဖြစ်တဲ့ဒီလာနဲ့အသင်းကနေပြောင်းရွှေ့ခဲ့တဲ့ဒီပြောင်းရွှေ့ချေယူရို9တန်းနဲ့ပေါ့နော်။ဒါပြောရမယ်ဆိုရင် Gusta Vogomas က9နှစ်စာချုပ်သက်တမ်းနဲ့ဒါပြောင်းရွှေ့ခဲ့ရပဲဖြစ်ပါတယ်။သူအဆလို့ရှင်ပေါ့နော်လေရွေးစင်အတင်းအတွက်ဆိုလို့ရှိရင်16ပွဲပါဝင်ကစားရဲ့အခါမှာနှစ်ကိုးသွင်းယူပေးထားတဲ့ကစားသမားပဲဖြစ်ပါတယ်။ဒါကြောင့်သူကအခုလက်ရှိချိန်မှာဆိုရင်ပါရာဂွေးအသင်းကနေဒီဂူစတာဗိုဂိုမက်စ်အနေနဲ့ AC မီလန်အသင်းက9နှစ်သက်တမ်းရှိရဲ့စာချုပ်အသင်းနဲ့ဒါအခုသူ့ကိုပေါ့နော်ဒါကမ်းလှမ်းပြီးတော့ခေါ်ယူခြင်းခံခဲ့ရတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့နောက်ထပ်သတင်းကြောင်းရအနေနဲ့ကတော့အီတလီကွင်းလယ်လူဖြစ်တဲ့ Variety ကို PSG အသင်းက9နှစ်သက်တမ်းစာချုပ်ဒါထပ်မံကျိုးဆိုခဲ့ဒီချုပ်ဆိုခဲ့အကြောင်းမှာဒီ PSG အသင်းကဆိုလို့ရှိရင် Variety ကို9နှစ်သက်တမ်းတိုးစာချုပ်ထပ်မံချုပ်ဆိုခဲ့ပြီးတော့ PSG အသင်းရဲ့ဒါနီးပြဟောင်းဖြစ်တဲ့ Ancelotti ကလည်း Bayern Munich အသင်းကိုပေါ့နော်ခေါ်ယူဖို့အတွက်ဒါသူ့ကိုကြိုးပမ်းခဲ့သလို Real Madrid အသင်းကလည်းသူ့ကိုအလိုရှိခဲ့ရပဲဖြစ်ပါတယ်။ဒါပေမဲ့လည်း PSG အသင်းကတော့သူနဲ့ဆိုလို့ရှိရင်2021ခုနှစ်အထိဒါသက်တမ်းတိုးစာချုပ်ကိုချုပ်ဆိုခဲ့တဲ့အတွက်သူ့ရဲ့အပြောင်းရွှေ့ရေကလည်းအဆုံးသတ်ခဲ့ပြီပဲဖြစ်ပါတယ်။သူကဆိုရင်တော့အခုလက်ရှိချိန်မှာအသက်အရွယ်ကတော့23နှစ်အရွယ်ရှိနေပြီးPSG အသင်းမှာဒါစုစုပေါင်း106ပွဲပါဝင်ကစားခဲ့တဲ့အခါမှာတွင်ကိုကတော့ဒါနှစ်ကိုဒါတွင်းယူခဲ့ရပြီးတော့ဖန်တီးမှုအနေနဲ့ကတော့17ကြိမ်ထိပေါ့နော်ဖန်တီးမှုကိုပြုလုပ်ပေးခဲ့တာဖြစ်တယ်ဆိုပြီးတော့လည်းသိရပါတယ်။ဒါရောပရိသတ်များတို့ဒါနောက်ဒီသတင်းအကြောင်းအရာအနေနဲ့ပေါ့နော်ဒါနောက်ဆုံးရနိုင်ငံတကာအားစားသတင်းတူထွားလေးကိုတင်